သာသနာတော်နှင့်2546ခုနှစ်ကောဇတဂရ1364ခုနှစ်ဘုဒ္ဓဟိမန္တာဆောင်းဦးသူဆောင်းတွင်ကာလအပြီးရင်တသောမောလာဇန်35တပေါင်းလာဇန်35ရဲ့တပေါင်းလာပြည့်နေ့2003ခုနှစ်မတ်လ28ရက်နေ့ညတွင်ရန်ကုန်တိုင်းရန်ကုန်မြို့စံကြောင်းမြို့နယ်အောင်ချမ်းသာရပ်ခွဲတိတိမင်္ဂလာလံကံမြင့်ကျောင်းတိုင်ဓမ္မယုံတော်မြတ်ကြီးအတွင်၌ဆင်ရင်ကျင်းပပြုလုပ်ပါတော်တရားပွဲကောင်းမှုရှင်များနှင့်ကံမြင့်ဝေယဝဆအဖွဲ့သူဖွဲ့သားများတရားနာပရိသတ်များတရားကိုချစ်ခင်တရားကိုနှစ်သက်တရားနှင့်မွေ့လျော်တရားနှင့်ပျော်တရားကိုမြတ်လို့တရားကိုတန်ဖိုးထမ်းကြကုန်တော်သူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပပြုလုပ်အပ်တဲ့ဓမ္မသဘင်ဘွင့်ကြီး၌ဟောကြားအပ်သောအကျိုးမရှိအလုံးမဖြစ်တရားတော်တဲ့ဗာတရားတော်ပါလေ။ဘုဇင်းတို့တုတ်တန်တပိတကအဒီကနိကေသုံးမဟာဝါအထက္ခဏမပါဠိထက္ခဏမပါတဲ့မဟာတတိပဋ္ဌာနတုတ်ထဲကပဲဘုရားရှင်ကိုယ်တော်မြတ်ကြီးမိန့်တော်မူတဲ့ဇာကာအဲ့ဒီဇာကာကိုမူတည်ပြီးတော့ဟောကြားနာကြားရအောင်အကျိုးမရှိအလုံးမဖြစ်ဧကယနောအယံဘိခဝိမေခောတတ္တနာဝိတုဒ္ဓိယံတောကပရိဒေဝနံဒုက္ခဒေါမနတဏံအထင်ကမာယံတတ္တနာဝိတုဒ္ဓိယံဒုက္ခပရိဒီဝနံတမဋိကမာယဒုက္ခဒေါမနတဏံအထင်ကမာယညာယတအဓိကမာယနိဗ္ဗာန်တသစီကရယကရိယာယအဲ့ဒါကဘာကိုပြတာလဲဆိုတော့အကျိုးကိုပြဘာပြတာလဲပฏิပဌာန်အလုတ်အထုတ်နေရနေရမှာအကျိုးကိုပြပါလေအလုတ်တစ်ခုအလုတ်တစ်ခုလုံးကြတော့မယ်ဆိုရင်ဘယ်အလုတ်ပဲလုံးလုံးရည်ရွယ်ချက်ရှိရပါတယ်ရည်မှန်းချက်ရှိရပါတယ်အဲ့ဒီရည်ရွယ်ချက်ရည်မှန်းချက်ဆိုတာကလည်းကိုလုံးမဲ့အလုတ်ကိုကိုရည်ရွယ်ချက်ထားတာဒီအဲ့ဒီအလုတ်ကရနိုင်တဲ့အကျိုးကိုပဲရည်ရွယ်ချက်ထားရပါတယ်တခြားဟာဒီရည်ရွယ်ချက်ထားနေသမျှကာလပတ်လုံးအဲ့ဒီတခြားရည်ရွယ်တဲ့ဟာတွေရချင်ရမယ်အဲ့ဒီအလုတ်တော့မဖြစ်ပါဘူးမိမိရည်ရွယ်ချက်ထားတာဒီအဲ့ဒီအလုတ်ကရနိုင်တဲ့အကျိုးတရားတွေကိုပဲရည်ရွယ်ချက်ထားရပါတယ်ရည်မှန်းချက်ထားရပါတယ်။ဒါမြင့်မဟာတတိပဋ္ဌာနာတုတ်အလိုကြဘုရားရှင်ကိုယ်တော်မြတ်ကြီးအလိုကြအာထုတ်တော့မယ်ဆိုရင်ဧကယနောယံဘိခဝိမက္ခောတတ္တနံဝိတုဒ္ဓိယတတ္တဝါရရဲ့စိတ်စင်ကြယ်ရမယ်တဲ့။တတ္တဝါရရဲ့စိတ်စင်ကြယ်ရမယ်ညစ်နေတဲ့စိတ်ဒီကြည်သွားရမယ်ရှုပ်နေတဲ့စိတ်ဒီရှင်းသွားရမယ်နောက်နေတဲ့စိတ်ဒီစိတ်ဒီကြည်သွားရမယ်ပူနေတဲ့စိတ်ဒီအေးသွားရမဟာတတိပဋ္ဌာန်အတော့အထုတ်ပြီးဆိုရင်စိတ်ကြီးခုကြည်ရတယ်စိတ်မကြည်သေးသမျှကာလပတ်လုံးဝိပဒတတိပဋ္ဌာန်အတော့မဖြစ်ဘူးလို့ဒီလိုမိမိတို့သိလိုက်ပါတရားနာပရိသတ်အပေါင်းသူတော်ကောင်းတို့အကျိုးတရား9ပါးရှိပါစိတ်စင်ကြယ်မယ်ဗတ္တနံဝိတုဒ္ဓိယစိတ်စင်ကြယ်တဲ့အကျိုးရတယ်တောကပရိဒေဝနံတမတိတ်ကမာယငိုကြွေးတာဒီပူဆွေးတာဒီလွန်သွားပြီငိုကြွေးတာဒီပူဆွေးတာဒီလွန်သွားတယ်ဆိုတာကပฏิပဋ္ဌာန်အလုပ်အားထုတ်တဲ့ပုဂ္ဂိုလ်ဒီပฏิပဋ္ဌာန်လမ်းစဉ်အတိုင်းအားထုတ်လို့မှန်အလုပ်ဖြစ်မဖြစ်ငိုရင်းနဲ့စိတ်ပေါ်သေးတယ်ဆိုရင်လုံးမဖြစ်တော့ဆိုရင်ပူဆွေးတတ်သေးတယ်ဆိုရင်လည်းအလုံးမဖြစ်တော့ဒီအကျိုးတရားတွေကအရေးကြီးပါလေဘာလို့ဒါလေးတွေပြောပြရတာလဲဆိုတော့ပฏิပဋ္ဌာန်အလုပ်အားထုတ်ပါလျက်ကနေတခြားအကျိုးတွေကိုညှို့နေကြတယ်တခြားအကျိုးတွေကိုဖြစ်ချင်နေကြတယ်တခြားကောင်းတယ်ကောင်းတယ်လို့လောကကသတ်မှတ်ဆရာသမားကဟုတ်ပြီဟုတ်ပြီလို့ပြောတဲ့အကျိုးတွေကိုရအောင်ကြိုးစားနေကြတယ်ရရင်လည်းအလုပ်ဖြစ်တယ်လို့ထင်နေကြတယ်မဟုတ်ပါဘူးစိတ်စဉ်ကျင်ရင်အလုပ်ဖြစ်တယ်သိုးရိမ်မှုမရှိတော့ရင်အလုပ်ဖြစ်တယ်ငိုကြွေးမှုမရှိတော့ရင်အလုပ်ဖြစ်တယ်
โลกะปริฑีวานันตมะไตกมายะทุกข์โทมนัตตานันอัตถิกมายะกูซินเยมุทุกข์เลยไม่ရှိတော့ဘူးစိတ်ซินเยมุโทมนัตตานันไม่ရှိတော့ตะคุติตะคุติရှင်းပြပါမယ်กูซินเยมุทุกข์ไม่ရှိဘူးဆိုတာကအញ្ញောင်းခံပြီးတော့အတိမန်းခံပြီးတော့กูซินเยအောင်กูမလုပ်တော့ဘူးလမ်းတော့ရင်းနဲ့ခေါင်းပေါ်အုံပြီးပြုတ်ပြတာတော့မတတ်နိုင်ဘူးဒါကกูလုပ်တာမဟုတ်ဘူးဒါလေးတွေကိုနားလည်သိချင်တာပါပฏิပဌာန်အလုပ်အထုတ်ရင်းလမ်းကြောင်းပေါ်ရောက်မရောက်အလုပ်ဖြစ်မဖြစ်ဆိုတာဒီအကျိုးနဲ့တိုင်းတာကြည့်ပါအစံကလေးကဒီအလုပ်ကိုအထုတ်တော့မယ်ဆိုရင်ဒီအကျိုးကိုပဲမိမိတို့ကရည်ရွယ်ချက်ထားရပါလေရည်မှန်းချက်ထားရပါလေတိဒုစိတ်စင်ကြယ်ကိုစင်ကြယ်ရမယ်နိဒုစိုးရင်တတ်တာဒီလုံးကိုလုံသွားရမယ်တို့ငိုကြွေးတတ်တာဒီလုံးကိုလုံသွားရမယ်ငိုလုံးနေဆိုတာမရှိတော့ဘူးပေါ့တောကံပရိဒေဝနံတမတိတ်ကမာယဒုက္ခဒေါမနတနံအထေကမာယငါလုတ်ပြီးတော့ကိုဆင်းရဲမခံတော့ဘူးငါကကမိုက်လုံးအာလုံးလို့ဖြစ်တတ်တဲ့စိတ်ဆင်းရဲမျိုးမခံတော့ဘူးကိုဆင်းရဲမှုဒုက္ခလည်းချုပ်ငြင်းသွားရမယ်စိတ်ဆင်းရဲမှုဒေါမနတလည်းချုပ်ငြင်းသွားရမယ်ညာယတ္တအဓိကမာယအရိယမဉ္ဉံနဲ့ရရမယ်နိဗ္ဗာန်တ္တသစ္စိကရိယာယနိဗ္ဗာန်ကိုလည်းမျက်မှောက်ပြုပါမယ်ခုနှစ်မျိုးခုနှစ်မျိုးကိုခွဲပြီးတော့ပြောရင်စိတ်စင်ကြယ်ရမယ်စိုးရိမ်မှုလွန်ရမယ်လွန်မြောက်သွားရမယ်ငိုကြွေးမှုလည်းလွန်မြောက်သွားရမယ်ကိုယ်ဆင်းရဲမှုလည်းလွန်မြောက်သွားရမယ်စိတ်ဆင်းရဲမှုလည်းလွန်မြောက်သွားရမယ်အရိယာမဉ္ဉံရရရမယ်နိဗ္ဗာန်ကိုမျက်မှောက်ပြုပါဒုက္ခပရိဒေဝနံတမတိတ်ကမာယစံတပိုက်သေးကိုနှစ်ခုခွဲလိုက်ပါဒုက္ခဒေါမနတနံအထင်ကမာယစံတပိုက်သေးကိုနှစ်ခုခွဲလိုက်ပါစံ၅ပိုက်မှာခုနှစ်ခုပါတရားနာပရိသတ်ဘောင်သူတော်ကောင်းတို့ဒီအကျိုးတွေကိုမသိဘဲနဲ့တော့အာမထုတ်စီခြင်းပါအောင်ဒီဤမှန်းချက်ဒီကိုလူကြီးနဲ့ဆန္ဒညကြီးနဲ့ဆန္ဒအလုပ်ဖြစ်ခြင်းနဲ့ဆန္ဒမပေါ်ဘဲနဲ့တော့အာမထုတ်စီခြင်းပါဘူးဒါမတိဘဲနဲ့တချို့ကခန္ဓာကိုယ်ကြီးပျောက်သွားခြင်းညာတယ်တရားတော်ကိုထိုင်ပြီးတော့အကြကြီးကောင်းတဲ့စိန်ခံရင်တတ်ကြတယ်ဒီအကျိုးတရားတွေမှာပါမပါပြန်ကြည့်ပါမနေ့ကပြောခဲ့ပါတယ်ကာယီကာယ ानु ပတိဝိဟရတိအာတံပိတံပဇံတော်တတိမဝိနည်းယလောကီအဘိဇ္ဇာဒေါမနတံတကယ်အထုတ်နေတာကတတိဝရိယညာအဲ့ဒီစာကိုအဲ့ဒီဝေချာအဲ့ဒီစာကြောင်းမှပါတာကတကယ်အထုတ်နေတာကတတိဝရိယညာဘလို့အထုတ်ရတာလင်းလို့မင်းရင်လောကကိုသဘောပေါက်အောင်အမှန်တိုင်းသိအောင်ချိရတာလောကဆိုတာဗာလိလင်းလို့ပြောရင်ကာယဝေဒနာစိတ်ဓမ္မကာယကာယ ानु ပတိဝိရတိအာတာပိတံပဇံတော့တတိမအဲ့ဒီကာယလို့ခေါ်တဲ့လောကကိုကာယမှန်သိသိချာချာကြည်သိဘာဒီနည်းကြည်သိနေရမှလဲဆိုရင်အာတာပိတံပဇံတော့တတိမလုံလောက်ဝရိယရှိရမယ်တတိဉာဏ်ရှိရမယ်ဉာဏ်ရှိရမယ်တတိရှိရမယ်ဘာအကျိုးရှိတယ်လဲဆိုတော့ဝိနည်းလောကီအဘိဇ္ဇဒေါမနတာလောကီကာယဆိုတဲ့အဲ့ဒီလောကအာယုံကိုအကြောင်းပြုပြီးတော့အဲ့ဒီလောကအာယုံမှာအဘိဇ္ဇာဒေါမနတံအဘိဇ္ဇာဒေါမနတတွေဝိနည်းကင်းရဒီပฏิပဌာန်၄ပါးနဲ့ဟောတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးပြတဲ့အကျိုးကအဘိဇ္ဇာဒေါမနတကင်းရမယ်ပထမပြခဲ့တဲ့အကျိုးကစိတ်စင်ကြယ်ရမယ်လောကလို့ခေါ်တဲ့အဘိဇ္ဇာဒေါသလို့ခေါ်တဲ့ဗျာဒေါမနတဗျာပါဒအဲ့ဒီအဘိဇ္ဇာပြာပါဒလောဘဒေါသတွေမိမိတဏ္ဍာမှာကင်းပြီဆိုရင်စိတ်ပါပြည့်လဲစင်ကြယ်တာ။တရားအလုပ်အထုတ်တယ်ဆိုတာကလောဘဒေါသမမာနနှင့်ဣဒ္ဓမစ္ဆေနေပါစီ၍စိတ်နေစိတ်ထားတရားပွားတဲ့ကြီးမားမြင့်မြတ်ဖြစ်စေတဲ့ခေါမတ်ဘာဝနာမီဘာဝနာအလုပ်ဆိုတာလောဘတွေနေသွားတယ်ဒေါသတွေနေသွားတယ်မောဟတွေနေသွားတယ်မာနတွေနေသွားတယ်မိစ္ဆာတွေဒိဋ္ဌိတွေနေသွားတယ်လောဘဒေါသမာနနဲ့
ိတ်တာမစ်စီနေပါစီ၍စိတ်ငြိစိတ်ထားတရားပွားလျက်မကောင်းတာတွေနင်းနေသွားတယ်အရှုပ်တွေနင်းနေသွားတယ်အပူတွေနင်းနေသွားတယ်နောက်ဆုံးကုန်းကိုသွားမှာမယ်အဲ့လိုနင်းနေသွားပြီးတော့စိတ်ငြိစိတ်ထားတရားပွားလျက်တရားတွေပွားလာတယ်များလာတယ်စိတ်ငြိစိတ်ထားပညာပွားလျက်စိတ်နေစိတ်ထားပတိပွားလျက်စိတ်နေစိတ်ထားဝရိယပွားလျက်ကောင်းတဲ့တက်တွေပွားလာတာဖြစ်လာတာကိုအဲ့ဒါဘာဝနာလို့ခေါ်ပါတယ်မဟာတတိပဋ္ဌာနသုတ်အလို့ဘာဝနာအလို့အာထုတော့မယ်ဆိုရင်နေဒီအကျိုးတရားတွေကိုသိထားလိုက်ပါစိတ်စင်ကြရမယ်ဘာစင်ကြရမလဲစိတ်စင်ကြရမယ်အများနာလေအောင်ပြောရင်စိတ်ချမ်းသာတယ်စိတ်အေးတယ်စိတ်ကြည်တယ်စိတ်ရှင်းတယ်စိတ်တန်းတယ်လို့ပြောတယ်စိတ်စင်ကြရမယ်ဇာမဗျာရှင်ကိုတော်မြတ်ကြီးမိန့်တော်မူတာကလောဘဒေါသမောဟတွေနည်းသွားရင်စိတ်စင်ကြတာလောဘဒေါသတွေရှိရင်စိတ်မစင်ကြဘူးဒါနဲ့မိမိတို့တရားအလုပ်အထုပ်တဲ့အခါမှာလောဘမလုံးဝမနေနေရဒေါသမဖြစ်ရမနေနေရလောဘဆိုတာဘာလဲလို့မင်းရင်ကိုကြိုက်တာလေးရခြင်းပါကိုကြိုက်တာလေးတွေ့ခြင်းနာကိုကြိုက်တာလေးနဲ့ဆုံးချင်တာကိုနှစ်သက်တာလေးကိုသဘောကျတာလေးကိုကြိုက်တာလေးကိုမြတ်နိုးတာလေးကိုဟုတ်ပြီထင်တာလေးတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ချစ်ခင်တဲ့လူနဲ့ပေါင်းချင်တယ်လောဘပေါင်းချင်တာကလည်းလောဘချစ်ခင်တဲ့သူလို့ထင်နေတာကမိစ္ဆာဒိဋ္ဌိချစ်ခင်စရာကောင်းတဲ့လို့ထင်နေတာကမိစ္ဆာဒိဋ္ဌိပေါင်းချင်တာကလောဘချစ်ခင်တဲ့လူနဲ့ပေါင်းကျင်တာမိစ္ဆာဒိဋ္ဌိအကြောင်းပြုပြီးတော့ထင်းရင်လိုထင်လို့ပေါင်းကျင်တဲ့လောဘ။ကောင်းပါတယ်ဆိုတဲ့ဝတ္ထုပစ္စည်းကိုလိုချင်တာကလည်းလောဘပဲ။ကောင်းတယ်ဆိုတဲ့ဝတ္ထုပစ္စည်းကိုကောင်းတယ်ထင်နေတာကမိစ္ဆာဒိဋ္ဌိ။လိုချင်ရချင်နေတာကလောဘ။သူလည်းပေါင်းကျင်တာ။ချစ်ခင်စရာကောင်းတဲ့လူပုဂ္ဂိုလ်ကိုပေါင်းကျင်တာကလောဘ။နှစ်သက်စရာမြတ်နိုးစရာကောင်းတဲ့ဝတ္ထုပစ္စည်းကိုလိုချင်ရချင်ယူချင်တာကလောဘဓာတ်ထပ်ပို့ပြီးတော့အသေးစိတ်ပြောလိုက်ရင်မိမိစိတ်ထဲမှာကောင်းတဲ့ထင်တာလေးကိုဖော်နေတာကလောဘပေါ်ခြင်းနေတာကလောဘတရားအလုံးအထုပ်တဲ့သူတော်ကောင်းတို့လောဘနင်းရမှာလောဘနင်းအောင်ကျင့်ပါတရက်ကိုပဲမိမိစိတ်မှာကောင်းတာလေးပေါ်မှသဘောကျရင်လောဘတရားဓမ္မလေးအနေနဲ့လူပုဂ္ဂိုလ်ကိုမျက်နှာမငဲ့ပါဘူးဓမ္မသဘောအနေနဲ့ပြောရင်လူချင်းနဲ့လောဘဟာမိမိစိတ်ထဲမှာအာယုံကြီးဘာပေါ်မှကြိုက်တာလဲဆိုရင်ကောင်းတယ်ထင်တာလေးပေါ်မှဟုတ်တယ်ထင်တာလေးပေါ်မှသဘောကျစရာလို့ထင်တာလေးပေါ်မှဒါမြင့်မိမိတို့တရားအထုတ်တဲ့အခါမှာသူ့ပေါ်တာကိုကိုသိအောင်ကြည့်မှလားပေါ်ချင်တာလေးပေါ်နေတာကိုကြိုက်တာလားလို့ပြန်ကြည့်ပါမနေ့ကပြောခဲ့ပါတယ်ဉာဏ်မမြင်အထင်နဲ့သာပြီးနေတာပဲဉာဏ်မင်းအထင်နဲ့တာပြီးနေတာပဲကိုကကောင်းနေထင်အထင်ကိုကချစ်ခင်စရာလို့ထင်အထင်ကိုကနှစ်သက်စရာလို့ထင်အထင်လူပုဂ္ဂိုလ်ကိုလည်းထင်ရင်လို့ထင်တတ်ကြတယ်ဝတ္ထုပစ္စည်းကိုလည်းထင်ရင်လို့ထင်တတ်ကြတယ်အာယုံကိုလည်းထင်ရင်လို့ထင်တတ်ကြတယ်အဲ့ဒါဘာ理လဲမိစ္ဆာဒိဋ္ဌိပဲအဲ့ဒီမိစ္ဆာဒိဋ္ဌိရှိနေသမျှကာလပတ်လုံးတဏ္ဍာဒိဋ္ဌိဆိုတာမလောက်ဒီလေကဦးဇင်းတို့မောဘီဓမ္မဒုဒ္ဒဇေတဝန်တော်ရမှာအလူရှိအဲ့ဒီမှာတပွဲဟောခဲ့တာမို့သူတို့ဘုရားကြီးကကလေးတွေလာတော့ဦးဇင်းတို့အမြင်မှန်ရဖို့အမှန်မြင်အောင်ကြိုးစားဆိုတဲ့စာအုပ်ထဲကပုံပြင်လေးရေးထားတာကိုပြဖတ်ပါလေဒီပုံပြင်လေးကဖတ်ဘူးတဲ့လူလည်းရှိပါလိမ့်မယ်ဦးဇင်းတို့စာအုပ်ထဲမှာရှင်တရားမှာအမျိုးသားတယောက်ရှိငယ်တုန်းကတော့သူကအကောင်းနေပါပဲ။အသက်10နှစ်လောက်ကျတော့အခမ်းမသိင်လို့မျက်စိအခမ်းမသိင်လို့နားကကွယ်သွားရှာတယ်။နားပင်သွားရှာ။အိမ်ရန်တီထောင်လူတို့ဘောင်မှာနေပေမဲ့အိမ်ရောင်ပြူချင်းမရှိတဲ့လူပြူကြီးပေါ့။နားလေးသွားတဲ့လူပြူကြီးဘလောက်လေးတုံဆိုဘာမှမကြတော့။ဒါပေမဲ့သူတို့ကအရင်ကတည်းကလူချစ်လူကင်းနဲ့ပေါ်တယ်။မျက်နှာရိပ်နေတဲ့လေတိတယ်အကုန်လုံးကိုလိုက်ပြီးတော့ဝေယဝဆဆောင်ရွက်နေတော့တရားလုံးကခင်းလူနေမကောင်းရင်လည်းလာပြုစုကြလို့ဆောင်းလျှောက်ကြလို့လူနာမီးလာကြလို့အဲ့လိုဆိုတော့သူကလည်းဘသူနေမကောင်းမှုဆိုတာသိရင်လူနာမီး
any Lubioji, not tiny, then Nandi needed Lubiojiga, Luna Dwamira. Luna Dwam meeting Nedega, Nedega, Dudija, a big Duga, Luna Mira, so that Yogan, a name when I done it, Luna Dan Puigi, my treatment, a Tema Shima. And do another do a Pion Pia, Canada show tie, Luna Nadoa, Dwabido, Bale, Vijo Han, Nikon Lagua, Ayabaya Goga, Dumo Shoshin, and Mipo. I will go up, meet a Luna Mina, so you Luna Riga, Nikon Lagua, so oh, you go, Nenet of the Bavarepa. He and also gone, he do a Luna Midwabu. I don't believe me being happy and Lumakong would send me out. Luna so that Jama Yamakong, yoga, she, Jama Yamakong, D yoga and D and D Jama Yakong would see Lude. Anyway, me, pass it down, he. Ah, Basi Basi Tau Devo, Beduna Vepi, Kune Tere, Sive Tau Mamu. Basi Basi Tau Devo, Dua, E Kono Wa, it is his set Tau, he Kono Kone. The Luve do me, my way, the Luve Bio Mami. Luna decay me, Villa. Mami, the Ru. Luna Mibu, I do, I love it. Sensanita. As he Tau Devo, Gregor, see young Tau, she was young when you did, she met the mother, did she met. Sisiari, she be, bear the matter, you need coolie, he bear the matter, make coolie, so he, ah, babe, you're cool, to look good, the matter, so I'll go now, eh, go up your e, go on a quack, go on a quack, you are marble. I go no assisting cha, bito, and I do got Luna Mito. Who younger did it to Pyongya, the fairy, the very wind tied up. I tell the whole going that my Luna, she don't want me, Ramo. Don't you? I mean, Nimagamus look not like a one, maybe look like a chimney gong and that. Who went beyond beauty? Pangini, not to talk much, your mamma who do about it. And a do about your little e gong and gong. And then a bee that a dugana bee be that beauty, who am a bee that would say so we do now. Did not mamma your name, I was a gong and gong and beauty. And then a dugan bass have your own sort of. อีกว่าตะเนี่ยนี่บาซีดิเนี่ยตอกลงกว่าอเสกอเสกอีกองกว่าเสร็จตอกเสร็จตอกอาจารย์ก็เลยก็ดูก็ซีซินปีตาลูนามีดาหมดบาเปียวๆซีมีปีบามีอ่ะတော့ตะมาတော့เสียอาจีมีอ่ะหมดฮ่ามีกว่ามีเกียรติอะไรเบตะมาတော့จีเนี่ยกูเลยกว่าจ้ามามาจ้า ดูกันดูกูได้ลูนาเมนี่แหละน้ํามาจ้าอยู่เนี่ยลูนาเมรู้ยะเลยဆိုပြီးတော့ဘေးကပြိတ္တတွေလက်လက်ပြနေတာနေလက်နေပြီးတော့ကြည်နေတာလူနာကယူမဆိုင်မိမြေကွာဘေးတမားတို့ကြီးเนี่ยကုတလဲဟဲ့ဆိုတော့ဟိုကပြောတယ်သိမင်းသိမင်းဒီကောင်းတော့ကွာအဲ့ဒီဆရာကတအားစွမ်းတာငါနေမကောင်းရင်လည်းခေါ်ရအောင်မယ်တဲ့တရားနာပြိတ္တအပေါင်းသူတော်ကောင်းတို့အခုတရားအားထုတ်နေကြတဲ့လူတွေဟာအဲ့ဒီ 2ထင်းနဲ့ကိုကိုအထင်းနဲ့ကိုဖြစ်နေကြတာလေအများကြီးဘာဖြစ်ဖြစ်အေးကောင်းနဲ့ကောင်းနဲ့ဘာဖြစ်ဖြစ်အေးကောင်းနဲ့ကောင်းနဲ့ငါလည်းပဲအဲ့ဒါလိုတော့အောင်မယ်အဲ့ဒီတမားတော်ပဲခေါ်ရအောင်မယ်လို့သိချပြန်စဉ်းစားပါအခုတရားနာနေတဲ့သူတော်ကောင်းတွေဟာတရားအားမထုတ်ဘူးတဲ့သူမပါတော့ပါဘူးတရားအားထုတ်ဘူးတဲ့လူတွေကြီးပဲ ยันตันปันนั้นเนี่ยณทายดูอยู่จีลุนาเมตโลเนี่ยไม่เห็นတော့เมียนๆปี้เสียมาอยากขันอะไรมั้ยกูกูเปลี่ยนเมจีซันน่ะถ้าจังหมดกระนี้ပြောပါတယ်အကျိုးမရှိရင်အလုံးမဖြစ်ဘူးတဲ့မဟာတတိပဋ္ဌာနာတုတ်အလုံးအားထုတ်တော့မယ်ပဲဖြစ်ဖြစ်ဘယ်ဘာဝနာကမ္မထာအလုပ်ပဲအားထုတ်တော့မယ်ဖြစ်ဖြစ်ဒီစိတ်စင်ကြပါတယ် ໃຈສຍາອາຍຸງເລປໍຫນີຫຍັງກໍເບລໍວ່າໃຈສຍາອາຍຸງເລປໍອອງພໍຫນີຫຍັງກໍເບລໍວ່ານາເລຊີຈິນມາເດອາຍຸງປໍດາລະໃຈສຍາອາຍຸງປໍດາລະຕະເກດັນຈາດໍປໍດາຫາອາຍຸງເມໃຈສຍາສໍດາກູຕັດມັດດາຕະເກດັນຈາດໍອາຍຸງຫາປໍດາວ່າເບໃຈສຍາອາຍຸງສໍດາກູຕັດມັດດາ
ကိုယ်မှန်လောဘရှိနေစိတ်เสียအာယုံလို့သတ်မှတ်တယ်ကိုယ်မှန်လောဘရှိနေနှစ်သက်เสียဝတ္ထုပစ္စည်းလို့သတ်မှတ်တယ်ကိုယ်မှန်စိတ်เสียလောဘရှိနေလို့ရှိရင်စိတ်သက်နှစ်သက်တဲ့လောဘရှိနေချစ်เสียပုဂ္ဂိုလ်လို့သတ်မှတ်ကြပြီမိမိတို့ဉာဏ်လေးနဲ့မိမိတို့စဉ်းစားစမ်းမှချစ်တတ်စိတ်တတ်မျက်နှုတ်တတ်တတ်မဲ့တတ်တဲ့လောဘရှိရင်မြင်မြင်လည်းများတယ်အကုန်သဘောကျကုန်တာမြင်မြင်လည်းများတယ်ကိုအကုန်သဘောကျကုန်တာပဲနားလေအောင်ပြောရင်တော့နွားကမြက်သဘောကျတယ်။ကြောင်ကငကြောသဘောကျတယ်။ခွေးကမစင်သဘောကျတယ်။ဒါမြင့်အဲ့ဒီမြက်ရဲ့အဲ့ဒီငကြောရဲ့အဲ့ဒီမစင်ရဲ့ဘယ်ဟာကကြိုက်เสีย။ဓမ္မသဘောနဲ့ပြောရင်အာယုံဟာအာယုံပါပဲ။နွားမို့လို့ဒါမြက်ကိုကြိုက်เสียလို့သတ်မှတ်ထားတာ၊ကြောင်မို့လို့ဒါငကြောကိုကြိုက်เสียလို့သတ်မှတ်ထားတာ။ခွေးမလို့ဒါမစင်ကိုကြိုက်เสียလို့သတ်မှတ်ထားတာတကယ်တမ်းကျတော့အာယုံဟာအာယုံပါပဲဒီလိုပြောနိုင်ပေမဲ့လို့မိမိတို့လူတွေကျတော့ငွားကမြက်ကြိုက်တယ်ငကြောမကြိုက်ပေမဲ့ငကြောမကြိုက်ပေမဲ့မြက်ကြိုက်တယ်မစင်မကြိုက်ပေမဲ့မြက်ကြိုက်တယ်ဒီကြောင်ကလည်းပဲမစင်မကြိုက်ပေမဲ့မြက်မကြိုက်ပေမဲ့ငကြောကြိုက်တယ်ဒီမိမိတို့စိတ်ကလေးမိမိတို့ပြန်မေးကြည့်တယ်မှာကိုယ်စိတ်ကရောဘာတွေများကြိုက်နေတယ်လဲကိုယ်စိတ်ကရောဘာတွေများကြိုက်နေသလဲလောကကြီးကိုညံနဲ့ကြည့်ချင်တယ်လို့ကြည့်လိုက်စမ်းပါဘယ်ဟာကိုကြိုက်เสียထင်ပြီးတော့ကြိုက်နေကြတာတော့ကြိုက်เสียထင်ပြီးတော့ကြိုက်နေသမျှကာလပတ်လုံးလောဘရှိနေပါလေကြိုက်เสียထင်ပြီးတော့ကြိုက်နေသမျှကာလပတ်လုံးလောဘရှိနေပါလေဘိင်းကြီးအဝဆန်ကြိုက်တဲ့သူကရှိတယ်မဝွင့်ရမနေနိုင်ဒါမှအစအတော့ကြိုက်တဲ့သူကရှိတယ်မစားရမနေနိုင်ဒါမှနားထောင်တာကိုကြိုက်တဲ့သူကရှိတယ်နားမထောင်ပဲမနေနိုင်ဒါမှမျက်စိကြည့်ရတာကိုကြိုက်တဲ့သူကရှိတယ်မကြည့်ရမနေနိုင်ဒါမှတအားကြောက်เสียကောင်းပါလေအဲ့လိုဖြစ်နေတာကိုကစိတ်စင်ကြယ်တယ်လို့မခေါ်ပါဘူးစိတ်ညစ်တယ်စိတ်ရှုပ်တယ်ခေါင်းကုပ်နေတဲ့ပုဂ္ဂိုလ်မျိုးကိုစိတ်မစင်ကြယ်ဘူးလို့ပြောတာပြောเสียမလို့အလုံးမလိုတာနဲ့ဆိုတော့အဲ့ဒီပုဂ္ဂိုလ်တွေဟာလက်နီးစုတ်တီလက်နီးစုတ်တီလောဘတရားကြီးနေပြီးတော့အမလီဖြစ်နေတာတွေကိုမှတွားပြောစရာမလိုဘူးအဲ့ဒါတွေကပါနေလေလက်နီးစုတ်တီကိုယ်စိတ်ထဲမှာကောင်းတာမျိုးကိုများပုံမှကြိုက်နေလေရောသလားကိုယ်စိတ်ထဲမှာကောင်းတာတွေကိုဖော်နေလေရောသလားအဲ့ဒါကိုကြည့်ပါတရားနာပရိသတ်အပေါင်းသူတော်ကောင်းတို့မိမိစိတ်ကိုပြန်ကြည့်စမ်းမှလက်နီးစုတ်လားဘဝဖြူလားလို့ကိုယ်စိတ်ကလေးကိုပြန်ကြည့်စမ်းပါနားလည်စီခြင်းမှနဲ့သဘောပေါက်စီခြင်းမှနဲ့တကယ်တမ်းကျတော့တရားအထုတ်တယ်ဆိုတာစိတ်စင်ကြယ်ဖို့ကိုယ်စိတ်ကလေးဘဝဖြူဖြစ်ဖို့တကယ်တမ်းကျတော့ကိုယ်စိတ်ကလေးဟာဗာနဲ့တူနေလဲဆိုတော့လက်နီးစုတ်လက်နီးစုတ်သိတယ်နော်လက်ခုပေါ့မိဘထဲမှာထားတဲ့လက်နီးစုတ်အိုးမင်းလေသူနဲ့တုတ်တာပဲစီကြီးလေသူနဲ့တုတ်တာပဲဘာဒီဖိတ်ဖိတ်ဟင်းနေဖိတ်တည်းများသူနဲ့တုတ်တာပဲကျမ်းပေါ်အညစ်ကြီးပွားလေသူနဲ့တုတ်တာပဲမိမိစိတ်ကလေးကိုမိမိတို့ပြန်ကြည့်စမ်းမှစိတ်စင်ကြယ်လားမစင်ကြယ်ဘူးလားပုံဝါပြူလိုစိတ်လားလက်နီးစုပ်လိုစိတ်လားကျေးဇူးတော်ရှင်ဓမ္မဒုတဆရာတော်ဘုရားကြီးကအဆုံးအမတည်းမှာရေးထားပါဘူးကိုယ်စိတ်ကိုကိုယ်ပြန်ကြည့်စမ်းမှတဲ့လက်နီးစုပ်လားပုံဝါပြူလားပုံဝါပြူဖြစ်အောင်လေလက်နီးစုပ်ဖြစ်နေမြန်မြန်လျှော်တယ်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့တရားရိပ်ပါလေတရားစခန်းနေသွားတယ်ဆိုတာဒီကိုယ်စိတ်ဘာဖြစ်လို့သွားလျှော်တာလဲလက်နီးစုတ်ဖြစ်လို့သွားလျှော်တာလက်နီးစုတ်ဘာလို့ဖြစ်ရတာလဲဆိုတော့ကြည့်ကိုလက်နီးစုတ်ကိုယ်စိတ်ကလေးကိုလက်နီးစုတ်စိတ်ကူးပြီးတော့တင်ထားလိုက်စမ်းမှတန်းပြီးပေါ့ခက်ဝေးဝေးတင်မှလားအိုးဖုံးမော်တင်မှလားအိုးဖုံးမော်တင်မှတုတ်ချင်တဲ့လူလွယ်အောင်လို့အညစ်ကြီးကြိုက်နေတဲ့လူလွယ်အောင်လို့ပိဋကစင်္ကသမှာကိုယ်အိမ်မှာကိုယ်ကတဝါယူဖြစ်နေသလားလက်နီးစုတ်ဖြစ်နေသလားဘာအကြောင်းလေးပေါ်လာပေါ်လာပြောစမ်းပြောစမ်းငါပြောစမ်းဘာလေးပြဿနာဖြစ်ပြောစမ်းပြောစမ်းငါပြောစမ်းသူတို့ကလာတုတ်တာလားကိုယ်ကအတုတ်ခံတာလားပြန်ရတော့မဟုတ်တော့ဘူးလို့ဆိုတော့တော့ခေါ်နေတော့ကိုယ်ကအတုတ်ခံပြီးပြောသေးတယ်ကဲအစင်းတို့လေးလေးချာချာဟောပြီးပြောပြပါမယ်ညနေကညောင်းတုံးပါဠိတက္ကသိုလ်မှာတရားတော်မဟောခင်ဖုတ်တော်လုံးဝင်လာပါတယ်ရှင်ဗျာတဲ့ဟောဒီကံမြင့်တရားပွဲကြီးကို
တပည့်တော်တို့တရားစခန်းကြီးတစ်ခုအနေနဲ့တပည့်တော်တို့နှလုံးသွင်းပြီးတော့ကိုတရားနာလာပါတယ်အဲ့ဒါခွင့်တိုင်လာပါတဲ့ခဏိခဏိကျမ်းမာရေးအလွန်အလွန်မကောင်းလို့ခဏိတနေ့တော့ခွင့်ပေးပါဗျာတဲ့နောက်နေ့လာပါမယ်တဲ့ခွင့်တိုင်လာအမှန်ကဒီတရားဝဲကြီးကိုတရားစခန်းလို့စိတ်ကူးနှလုံးသွင်းတာကတော့ကောင်းတယ်ခွင့်တိုင်စရာမလိုပါဘူးဘာလို့မှကောင်းနေမထည့်ဘူးဟုတ်လားသိလိုက်ပြီကိုခွင့်တိုင်ပြီးတော့အေးကင်တော်လို့မြင်ဖန်နေတိုင်မတိုင်တိုင်ငါတရားဝဲသွားတော့မယ်လို့ဒါသူတက်တဲ့ကိုတုတ်တာဟုတ်တယ်မို့လားဒီလူတွေကအတုတ်ခံရတာကြိုက်လားမကြိုက်ဘူးလားကြိုက်တော့ဘူးလေစီကြီးဆိုတော့နန်းနေပြီပြင်မော်ကရတယ်ဟုတ်လားပေးချအတွက်ဒီပါကိစ္စနဲ့ကိုကအဆုတ်ခံနေသမီးကိစ္စနဲ့အတုတ်ခံနေခင်မွန်းယောက်ျားကိစ္စနဲ့အတုတ်ခံနေဇနီးမယားကိစ္စနဲ့အတုတ်ခံနေကိုနဲ့မဆိုင်တဲ့ BBC နဲ့အတုတ်ခံနေ BOA နဲ့အတုတ်ခံနေဟုတ်လားပေးချအတွက်ဒီကိုစိတ်ကဘဝဗျူလားလက်နီးစုပ်လားဘယ်လောက်ထိလက်နီးစုပ်ဖြစ်နေလဲဆိုတော့တွေ့ကြည့်အိမ်မှာရှိတဲ့လက်နီးစုပ်၃နှစ်နေလို့တခါလျှော်သလားလျှော်ဘူးဟုတ်တယ်မလားကဲတနည်းနေလို့တခါလျှော်သလားလျှော်ပါဦးပြီးနှုတ်ပြတာပဲဟုတ်လားမိမိတို့ကတော်သေးတာမို့ကြံကြရင်မိမိစိတ်ကလေးကိုတရားစခန်းသွားပြီးဘာလို့မှလျှော်မှာမို့ဒါမှမဟုတ်ရင်ဈာရက်တွေဈာရက်တွေတရားစခန်းတွေရိတ်တာတွေသွားပြီးဘာလို့မှလဲလျှော်မှာစင်ဖို့ဒီကံရနောယံဘိခဝိမေကောတတ္တနံဝိတုဒ္ဓိယသောကပရိဒေဝနံတမတိတ်ကမယဒုက္ခဒေါမနတနံအထင်ကမယညာယတအဓိကမယနိဗ္ဗာန်တတသိကရိယာယမိမိစိတ်ကလေးစင်ကြယ်ဖို့စင်ကြယ်ဖို့ကိုယ်စိတ်ကလေးညင်မင်းမသိတဲ့သူတွေတပုတ်ကြီးဟောလူတုတ်တာဂျီနတ်ဒီလူတုတ်တာဂျီနတ်အမလီအဲ့ဒါနဲ့ညစ်လာခဲ့တာဒီဘဝတွေမကွာဘူးဘဝပေါင်းများစွာအဲ့ဒါလေးကိုသာသနာတော်နဲ့တွေ့တုံဆရာကောင်းတမကောင်းတွေနဲ့တွေ့တုံရိတ်တာတွေတရားစခန်းတွေမှာဘာသွားလို့ရတာလျှော်တာဒါမျိုးရိတ်တာကအဝတ်လျှော်စက်ပေါ့အဲ့ဒါလျှော်တာဘုသူတော်ကောင်းတို့ဉာဏ်သားလေးနဲ့အာယုံပြုကြည့်တစ်ရက်နှစ်ရက်သုံးရက်လေးရက်ငါးရက်ခုနှစ်ရက်တရားစခန်းနဲ့ဆယ်ရက်တရားစခန်းနဲ့ဘယ်ဟာကပိုဖြူဆယ်ရက်နဲ့တစ်လနဲ့ဘယ်ဟာကပိုဖြူတစ်လနဲ့သုံးလနဲ့ဘယ်ဟာကပိုဖြူမဟုတ်ရိတ်တံမှာပြန်အတုတ်ခံတာသုံးလနောက်ကြာသွားရင်ယောဂီတွေကလူလေကြသွားပြီမိမိချမ်းသာဉာဏ်နဲ့စဉ်းစားကြည့်ပါရိတ်တံမှာဆရာတော်တန်ခါတော်ဒီကလျှော်ပြီးပါလေတရားရည်နဲ့လျှော်ပြီးပါလေတရားဓမ္မတွေနဲ့ဤမျိုးစုံနဲ့လျှော်ပြီးပါလေဆက်ပြမျိုးမုံမျိုးစုံနဲ့လျှော်ပြီးပါလေတဲ့အဲ့ဒီလျှော်ပြီးတော့ကိုယ်စိတ်ကလေးတရားစခန်းဝင်လာနဲ့အမြမစင်လာဘူးလားစင်လာလားမဖြူလာဘူးလားဖြူလာလားအတားလေးခံပြီးတော့လျှော်ပြီးတော့ဖြူစင်ပြီဆိုနေထုတ်လန်းလာနေပူပူကျဲကျဲမှထုတ်လန်းလိုက်တော့ဖြူမလာဘူးလားဖြူလာလားအဲ့ဒီလက်နီးစုပ်ကလေးကိုအတားလေးမိဘူးမိကျွေးတိုက်ပြီးတော့ခောက်ပြီးဘီလိုတဲ့ပြန်သိမ်းမှလားမိဘူးတဲ့ပြန်ထားမှလားအမလေးသူတို့ဖြေတယ်လေဘီလိုတဲ့သိမ်းမှတော့ကောင်းကောင်းမဖြေရဘူးပေးချစဲစမ်းကြည့်ပါလက်နီးစုပ်ကိုလျှော်ဖို့မိဘူးတိုက်ပြီးတော့မိကျွေးထိုးပြီးတော့ဘီလိုတဲ့ပြန်သိမ်းတဲ့သူဘယ်နှယောက်ရှိပေါ်မှာပဲသွားထားတရားစခန်းမှာဆရာတော်တန်ခါတော်ဒီကရိတ်တာမှာဆရာတော်တန်ခါတော်ဒီကဟောဒီပုဂ္ဂိုလ်ရဲ့စိတ်ကိုဗာလုပ်ပြလိုက်တယ်လျှော်ဖို့မိဘူးတိုက်မိကျွေတိုက်ပြလိုက်တယ်ပြီးတော့အပါလေးအိမ်ပြန်ရောက်တော့အဲ့ဒါကြောင့်မို့ငါတရားစခန်းမသွားကျင်တာဒီကလခိုင်ကြီးကလည်းဖြစ်နေတာတော့ဒီနာအမလေးဒီဖုန်ကြီးကလည်းပွလို့ကြီးစဲမှအောင်ဖျားစင်ကလည်းဖြစ်နေလိုက်တာအဲ့ဒါကြောင့်မို့ငါမသွားကျင်တာအစကတည်းကမတော်ချင်မတော်နေပေါ့ဟိုမှာအခုမှသူတို့မျက်လုံးကြည်ကြတာတွေရှင်းလားဟိုသူတော်ကောင်းတို့ကိုယ်စိတ်ကလေးစင်ကြယ်ဖို့တရားအထုတ်ပါလျက်ကနေကိုယ်စိတ်ကိုညစ်ပတ်တီအောင်လို့အတုတ်ခံနေကြတယ်သံတုတ်တာနဲ့ကြည်နဲ့နေကြတယ်သမီးတုတ်တာနဲ့ကြည်နဲ့နေကြတယ်မိဘညီကိုမောင်တို့မှဆွေမျိုးသားချင်းဘေးပတ်ဝန်းကျင်ဘရူးတုတ်တုတ်ကြည်နဲ့နေကြတယ်အမလီတစ်မျိုးလုံးမှသူမရှိရင်မဖြစ်ဘူးဆိုအခုဒီလူတွေကလက်နီးစုပ်တွေလားပေါ်ဝါပြူတွေလားသိသိချာချာစဉ်းစားကြည့်ပါတရားအလုပ်အထုတ်တယ်ဆိုတာကိုယ်စိတ်ကလေးကိုဘာဖြစ်ဖို့စင်ကြယ်ဖို့ဖြူစင်ဖို့တဲ့လောဘတွေဒေါသတွေမောဟတွေမာနတွေဒိဋ္ဌိတွေအကုန်လုံးဘာဖြစ်နေအတုခံနေတာလားကိုယ်ကလိုက်တုတ်နေတာလားသိချာစဉ်းစားကြည့်
ဖုံးမတင်ထားတဲ့လက်နီးစုပ်လေးခုံစားခုံစားနဲ့ဆင်းပြီးတော့လူကိုယ်တိုင်းလိုက်တော့နေတာငါလည်းစီချင်းမှန်းတဲ့သဘောပုတ်စီချင်းမှန်းတဲ့ရိတ်သားမသွားနဲ့မဟုတ်ဘူးသွားပါတရားစခန်းမသွားနဲ့မဟုတ်ဘူးသွားပါအဲ့ဒီမှာလျှော်တာကြည့်ငါကိုကလေးကဒါမိမိတို့တတွေကအညစ်အကြေးတွေကိုမတုတ်ခဲ့ရင်ဘလို့စင်ကြင်လိုက်မလဲဘလို့ကောင်းလိုက်မလဲ ဒါပေမဲ့လို့မိမိတို့ကဘဝတန်ဖရာတစ်ချောင်းလုံးကမတိတဲ့အလျောက်မိုင်မဲတဲ့အလျောက်တွေ့ဝေတဲ့အလျောက်တုတ်ခဲ့တာတွေကိုတော့မလုပ်ပြရမလဲရှော့ပြရတယ်။တရားစခန်းမှာလည်းရှော့တရားရိပ်သားမှာလည်းရှော့အခုလို့တရားပွဲတွေမှာလည်းမလုပ်တာလဲရှော့တာတဲ့ကိုယ်စိတ်ကလေးဖြူစင်အောင်ရှော့ရှော့ပြီးလို့ဖြူစင်တော့ဘု து အတုံးမှာဖြစ်ပါမလားအဲ့ဆိုတရားပွဲပြီးရင်ဘယ်ပြန်လဲမိဖို့ကြောင့်ပြန်မှာပါပဲ
ริตัตติอะตั่วอามะลุอามะยะผิดมิบาเรอามะขะไนนาชิดิဘုရင်တို့ကိုတချို့ကနာနာမီးတယ်တချို့ကလည်းပြိုပြိုနေကြတယ်အရိယာလည်းဘာအရိယာမှမဟုတ်ဘူးဘာမှမဖြစ်ဘူးပုထုဇဉ်နလာဘိမ့်လုံးနဲ့ရှိသေးတယ်ကိုကုကုအာမခံနဲ့ပုထုဇဉ်ဒါပေမဲ့လက်တစ်ဖြစ်အတွင်းမှာယဟန္တာဖြစ်ခြင်းဖြစ်ဖို့ကိုရတယ်လို့ကိုကုယုံနေစိတ်ရှိတယ်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ပို့ဖို့တန်တယ်မတွေ့ပါနဲ့ဟုတ်တာဘုရင်တို့ကျေးဇူးတော်ရှင်ရွှေဦးမင်းဆရာတော်ဘုရားကြီးကိုတခံတကမတွေကလျှောက်တယ်ဆရာတော်ဗျာဒီလောက်ဟောနေပြောနေတဲ့ဒီလောက်မိသားတွေကိုဖြည့်ပေးနေတဲ့ဥစေကိန်းနာကသူ့ကိုယ်သူဘာမှမဟုတ်သေးဘူးလို့ပြောတယ်ဗျာတဲ့သူတို့ကတို့များညာတယ်ထင်ဘုန်းကြီးဘာလို့ညာမှာသူ့ကိုယ်သူဘာမှမဟုတ်သေးဘူးလို့ပြောတယ်ဗျာတဲ့သောတာပန်တော်မဖြစ်သေးဘူးလို့ပြောတယ်ဗျာတဲ့ဥစေကိန်းနာတော်သောတာပန်မဖြစ်သေးရင်တပည့်တော်တို့ဆိုရင်တော့သူတို့ကကိုယ်နဲ့ဘာဆိုင်နေကြလို့ကောင်းရဲ့ဆရာတော်ဗျာကြီးက3-5မိနစ်လောက်ခဏလေးညင်ပြီးတော့တခွန်းပြန်ဖြေပါတယ်။သောတာပန်ဖြစ်တာမဖြစ်တာခဏထားအလုံးလုံးနေဖို့အရေးကြီးတယ်။တရားနာပရိသတ်အပေါင်းသူတော်ကောင်းတို့သောတာပန်ဖြစ်ချင်တာလားအလုံးဖြစ်ချင်တာလား။အလုံးဖြစ်ချင်ရင်အလုံးလုံးနေလိုက်စမ်းပါ။ခဏပြောပြီးတဲ့အလုံးကစိတ်စင်ကြယ်ဖို့လုံးလုံးစမ်းပါ။ဒါစင်ကြယ်ဖို့လေ။ဧကယနောယံဘိက္ခဝေမေဃောတတ္တနံဝိတုဒ္ဓိယတတ္တဝါရိယစိတ်စင်ကြယ်ဖို့တတိပဋ္ဌာန်အလုပ်ကိုအထုတ်လိုက်စမ်းပါမိမိတို့စိတ်ကလေးစင်ကြယ်လဲမစင်ကြယ်လားလို့မေးတရားထိုင်တရားကြက်တရားသွားတရားလျောင်းအထုတ်တဲ့အချိန်မှလည်းပဲကိုယ်စိတ်မှာဗာလိဖြစ်ချင်နေသလဲအဲ့ဒါလေးကိုသိချပြန်ကြည့်ပါလောကီအာယုန်ကာမဂုဏ်လေးနဲ့ပတ်သက်ပြီးတော့ဖြစ်ချင်နေသမှဆိုရင်လောဘညစ်နေပြီတကယ်ဖြစ်ရမှာကစိတ်စင်ကြယ်ဖို့ပဲ။ဘာအညစ်အစွန်းအထင်းမှအဖြစ်မခံဖို့ပဲ။တရားထိုင်နှုံးနေလားဆိုတော့မဟုတ်ဘူး။တရားအထုတ်တင်နှုံးလားဆိုတော့မဟုတ်ဘူး။ရိပ်ပံမှနေလားဆိုတော့လည်းမဟုတ်ဘူး။အိမ်ပြန်ရောက်လည်းပဲငါစိတ်ကလေးကိုပြန်ကြည့်လိုက်ကိုယ်စိတ်ကလေးကိုပြန်ကြည့်လိုက်ဘာတွေဖြစ်ချင်နေသလဲ။တရားနာပရိသတ်အပေါင်းသူတော်ကောင်းတို့အာယုံကောင်းလေးတွေကိုပေါ်ခြင်းနေတဲ့ဝတ္ထုကောင်းလေးတွေကိုပေါ်ခြင်းနေတဲ့တွေ့ခြင်းနေတဲ့ပုဂ္ဂိုလ်ကောင်းတွေနဲ့ပေါင်းခြင်းနေတဲ့ကောင်းတဲ့ကောင်းတဲ့ဆိုတာဘ ᱹ ရုသတ်မှတ်နေတာလေလောဘလောဘကသတ်မှတ်နေတာသမုဒိတ္တဆနေပေကသတ္တုရိတမလို့ကောင်းတာကိုတပိုင်းထားနိုင်ကိုကကောင်းတယ်ထင်တာမှကောင်းတာကိုကစိတ်တယ်ထင်တာမှစိတ်တာကိုကနှစ်သက်စရာထင်တာမှနှစ်သက်တာဆိုရင်ကိုတဏ္ဍာမှာဗာကိန်းနေလေလောဘကိန်းနေတယ်ဘုံသူတော်ကောင်းတို့တရားပွဲမှာလည်းဒီအသည့်ရှိပါစေ၊တွားရင်လာရင်လည်းဒီအသည့်ရှိပါစေ၊အိမ်မှာနေရင်လည်းဒီအသည့်ရှိပါစေ၊မိုးလင်းတဲ့ကငါဘာလေးကိုမြင်ချင်နေသလဲ။ငါဘာလေးကိုကြားချင်နေသလဲ။ငါဘာလေးကိုစားချင်နေသလဲ။ငါဘာလေးကိုနက်ရှူချင်နေသလဲ။ငါဘာလေးကိုထိချင်နေသလဲ။ငါဘာလေးဖြစ်ချင်နေသလဲ။ဖြစ်ချင်နေသမျှဘာလေးလဲ။လောဘ။အဲ့ဒီလောဘရှိနေသမျှကာလပတ်လုံးကာယေကာယ ानु ပတ်တိဝိဟရတိအတ္တပိတမ္ပဇံတော်တတိမဝိနေယလောကိအဘိဇာဒေါမနတံလောကိလောကလို့ခေါ်တဲ့အာယုံမှာဝိနေယလောကိအဘိဇာဒေါမနတံအဘိဇာဒေါမနတတိကိုပေတယ်ဆိုတာမဖြစ်တော့ဘူးတဲ့မိမိချမ်းသာစံသန့်ကြည့်ပါတကယ်ကြောက်စရာကောင်းတာလောဘအဘိဇာလေးတစ်ချက်ဖြစ်ရင်ဘဝပေါင်းများစွာဒုက္ခရောက်မှာစိတ်တခဏကိုတစ်ချက်ဖြစ်တယ်ပဲထာမိမိတို့တဏီကုံစိတ်တခဏနေပို့ဖို့တန်တယ်နေဘလို့လောဘတွေဖြစ်နိုင်မလဲ
ကိုယ်ကကြိုက်တဲ့ထင်းနဲ့ကိုယ်ကကောင်းတဲ့ထင်းနဲ့ကိုယ်ကမေတ္တာဆရာထင်းနေတဲ့အဲ့ဒါဒီကိုမြင်မြင်တွေ့ကြင်ကြားကြင်ကိုယ်စိတ်မှာပေါ်ခြင်းနေရင်လောဘကိုယ်ကမကြိုက်ဘူးထင်းနဲ့ကိုယ်ကမကောင်းဘူးထင်းနဲ့ကိုယ်ကမေတ္တာဖို့လို့ထင်းနဲ့အဲ့ဒါဒီကိုပေါ်မပေါ်ခြင်းနေပါလေဒေါသဘုသူတော်ကောင်းလို့လောဘကြောင့်လည်းမိမိစိတ်ကလေးကညှဉ်းနှွမ်းနေပါလေဒေါသကြောင့်လည်
ดังนั้นเลยองค์โยธาตะเกียงจะรอโลภะโทสะดิกุสิกโกนิสิตะมะวุกิเลสตา1500นิสิตနေတာပဲกิเลสตา1500กุสิกโกอัญญิอภิဖြစ်အောင်ตกနေတာပဲဒါမြင့်တရားအလုတ်အထုတ်ဖို့ရာအတွက်နီးပေးလိုက်ပါတယ်ဘာနီးလဲအကျိုးမျော်ပြီးတော့အဲ့ဒီအကျိုးအတိုင်းအထုတ်အကျိုးတရားကစိတ်စင်ကြယ်မဲ့အကျိုးရမယ်ဒါမြင့်မိမိတို့ကဘယ်လိုအထုတ်မလဲစိတ်စင်ကြယ်အောင်အထုတ်တရားနာပရိသတ်အပေါင်းသူတော်အပေါင်းတို့သောတာပန်အကြောင်းနည်းနည်းပြောပါမယ်။သောတာပန်ဆိုတာ၅ပါးသီလမလုံလားလုံလားလုံနေ။သောတာပန်၅ပါးသီလလုံနေ၅ပါးသီလလုံသွားတာဒီသောတာပန်ရဲ့အကျင့်လားအကျိုးလားအကျိုးသောတာပန်ဖြစ်သွားရင်၅ပါးသီလစိတ်မှာတော့မပေါ်တော့ဘူးတဲ့။လုံကျူးဖို့ရ။ဒါမြင့်အဲ့ဒီအကျိုးကိုမိမိတို့ရည်မှန်းချက်ထားပြီးတော့ကျင့်ရမှာဘယ်လိုကျင့်ရမှာလဲ၅ပါးသီလဒီမလွန်ကျူးတော့ဘူးကာယကံနဲ့လည်းမလွန်ကျူးတော့ဘူးဝစီကံနဲ့လည်းမလွန်ကျူးတော့ဘူးမနောကံနဲ့လည်းမလွန်ကျူးတော့ဘူးလို့အဲ့ဒါကကျင့်ရမယ်အကျင့်နဲ့ပါလေအကျိုးမျိုးပြီးတော့အကြောင်းပါလို့တာနဲ့ကျင့်နေလို့ခေါ်ပါလေနားလေစီခြင်းပါနဲ့ဟောဒီတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သူများအသက်ပါလို့တတ်ပါလေဘာလို့တတ်မယ်လို့ပြောပါလေဘာလို့တတ်မယ်လို့စိတ်ကူးပါလေပြန်ကြည့်တကယ်သောတာပန်ဖြစ်ခြင်းနဲ့ဆိုရင်တတ်မယ်လဲမတတ်နဲ့တော့တတ်မယ်လို့လဲမပြောနဲ့တော့တတ်မယ်လို့လဲစိတ်မကူးနဲ့တော့တတ်မယ်ဆိုတာမလုပ်တော့ဘူးနေနိုင်တယ်ဘသူနဲ့နေတတိညာနဲ့နေတယ်တတ်မယ်လို့မပြောတော့ဘူးဘသူနဲ့နေတယ်တတိညာနဲ့နေတယ်တတ်မယ်လို့စိတ်မကူးတော့ဘူးဘသူနဲ့နေတယ်တတိညာနဲ့နေတယ်အဲ့ဒီတတိညာနဲ့နေရင်းနဲ့တတ်မယ်လဲစိတ်မကူးဘူးတတ်မယ်လဲမပြောဘူးတတ်မယ်လဲမလုပ်တော့ဘူးဆိုရင်ဒီတတ္တိတွေဟာတကယ်ကိုလုံးဝမတတ်တော့ဘူးဆိုတဲ့အခြေအနေရောက်မသွားဘူးလားရောက်သွားတာရောက်သွားပါတယ်အဲ့ဒါသောတာပန်ဖြစ်တာပါပဲဘေဝန္တထပမပုံမိထိုနိအတူတာပဲအခုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့တရားအားထုတ်ခြင်းစိတ်စင်ကြယ်ရမယ်စိတ်စင်ကြယ်ရမယ်စိတ်စင်ကြယ်ရမယ်စိတ်စင်ကြယ်အောင်လေစိတ်မစင်ကြယ်တဲ့အလုပ်မျိုးကိုလုပ်ကုန်မလုပ်တော့ဘူးစိတ်စင်ကြယ်တဲ့အလုပ်ပဲလုပ်မယ်စိတ်မစင်ကြယ်တဲ့အပြောမျိုးကိုပြောကုန်မပြောတော့ဘူးစိတ်စင်ကြယ်တဲ့အပြောပဲပြောမယ်စိတ်မစင်ကြယ်တဲ့စိတ်ကူးမျိုးကိုစိတ်ကူးမကူးတော့ဘူးစိတ်စင်ကြယ်မဲ့စိတ်ကူးမျိုးကိုပဲစိတ်ကိုကူးမယ်အဲ့ဒါကိုတရားအထုတ်တယ်လို့ခေါ်ပါတယ်တရားကြည့်နေလို့ခေါ်ပါတယ်စိတ်စင်ကြယ်တာကြီးလုံနေနိုင်တာတတိညာညောင်းစိတ်မစင်ကြယ်တာတွေကိုမလုံတော့တာကတတိညာညောင်းစိတ်စင်ကြယ်တာကြီးပဲပြောနေနိုင်တာကတတိညာညောင်းစိတ်မစင်ကြယ်တာတွေကိုမပြောတော့တာကတတိညာညောင်းစိတ်စင်ကြယ်တာတွေကြီးပဲတွေးကြံစိတ်ကူးနေတာကတတိညာညောင်းစိတ်မစင်ကြယ်တာတွေကိုမတွေးမကြံမစဉ်းစားတော့တာကတတိညာညောင်းနာမည်စီခြင်းပါတဲ့သဘောပေါက်စီခြင်းပါတဲ့ကိုယ်စိတ်ကလေးချင်းတဲ့အချင်းကိုချင်းပါဘာဝနာပဏာမနောကမ္မမေဝံဘာဝနာအလုပ်ဆိုတာစိတ်အလုပ်စိတ်အချင်းပါပဲတဲ့ခဏပြောလိုက်ပါတဲ့ဘာချင်းရမှာလဲစိတ်စင်ကြယ်အောင်ဘာစင်ကြယ်အောင်လဲတရားထိုင်ရမှလားတရားရရမှလားတရားတွားရမှလားတရားလမ်းလျှောက်ရမှလားအဲ့ဒီအကျိုးတရားတွေမှာအဲ့ဒါတွေမပါဘူးအဲ့ဒါကအထောက်ပံ့မယ်တကယ်ရမယ်အကျိုးကစိတ်စင်ကြယ်မှမိမိတို့ကျင့်ရမှာကလေစိတ်စင်ကြယ်ဖို့ပဲကျင့်မှာနားလည်စီခြင်းမှာလေသဘောပေါက်စီခြင်းမှာစိတ်စင်ကြယ်အောင်မစင်ကြယ်တာကိုနားလည်မှစင်ကြယ်အောင်နေတတ်ပါလိမ့်မယ်မစင်ကြယ်တာကဘာလဲကောင်းတာကြိုက်တာနှစ်သက်တာလေးစိတ်မှအာယုံပေါ်ခြင်းနေဝတ္ထုပစ္စည်းနဲ့တွေ့ခြင်းဆုံခြင်းနေခြင်းလူပုဂ္ဂိုလ်နဲ့ပေါင်းသင်းဆက်ဆံခြင်းနေခြင်းအဲ့ဒါပါလေစိတ်မစင်ကြယ်ဘူးလေ။ဘာဖြစ်လို့လဲဆိုတော့လောကကြီးတစ်ခုလုံးဟာချစ်ခင်စရာလူကြီးပဲနေတာလားမချစ်ခင်စရာလူတွေရောမပါဘူးလားပါတယ်။ဘသူနဲ့ဖြစ်ဖြစ်ကိုယ်ကဆုံးပါမယ်။ဝတ္ထုပစ္စည်းဆိုတာကလည်းပဲနှစ်သက်စရာဝတ္ထုရှိတယ်လို့မနှစ်သက်စရာဝတ္ထုလည်းရှိတာပဲလောကလောဘမှာဝတ္ထုကမျိုးစုံရှိတယ်နှစ်သက်စရာရောမနှစ်သက်စရာရောမိမိတို့ကတစ်ခုတည်းယူဆုံလို့မရဘူးဘာဖြစ်လဲနှစ်မျိုးလုံးဆုံပါပဲအဲ့လိုပဲမိမိတို့စိတ်မှလည်းပဲအာယုန်တွေပေါ်တတ်တယ်နှစ်သက်စရာအာယုန်ပေါ်တယ်လို့မနှစ်သက်စရာ
อายุเนี่ยโพธัตตาเว้ยไอ้นี่တော့มีมีတို့တတွေ့ဒီလောကကြီးတစ်ခုလုံးမှာနှစ်မျိုးရှိနေတာကိုနားမလဲတဲ့မောဟဖုံပြီးတော့ကောင်းနာမှာကြိုက်တယ်ဟုတ်တာမှာကြိုက်တယ်ဆိုတော့လောဘကဝင်သွားပါလေညနေကဖုံတစ်လုံးအဲ့လိုဆက်ပါလေတရားနဲ့ပတ်သက်ပြီးဆက်ကြတာပါလေဘာပြောလဲဆိုတော့အဲ့ဒီအမျိုးသမီးတစ်ခါမှလာသူတို့မိသားစုနဲ့ရောက်လာလုံးခဲ့တဲ့တလာဝင်းနှစ်လောက်ခရေကရောက်လာပြီးတော့တရားတွေပါတွေရ
ไอ้ตัวนี้ก็ไม่ได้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 ไอ้
ဒီလိုလေးရအောင်နေကြည့်စမ်းမှာဆိုတော့တပြည့်တော့နေကြည့်တယ်ဗျာတဲ့ပုဂ္ဂလံပြပါရမပါဘဲနဲ့ဓမ္မပြပါရလေးနဲ့နေကြည့်လိုက်တော့ဘေးမဟုတ်တာတွေကြီးပဲပေါ်တာတဲ့အဲ့ခဏဒီကိုစိတ်ကလေးကြည့်လိုက်တော့ဘာတွေပေါ်တာလဲမဟုတ်တာတွေကြီးပဲပြောပေါ်တာတဲ့ကိုစိတ်ကလေးမဟုတ်တာတွေကြီးပဲအကုသို့ဖြစ်စရာတွေကြီးပဲပေါ်တာတဲ့အဲ့ဒီကြတော့မှအရှင်ဘုရားပြောတာတတိယတဲ့အပင်ကြမှာတ
ตุ๊กอ่ะเอตโลณีจิไล่တော့ตุ๊อากุตุรีญาดาตุเปียไม่ติอยู่ละติกล่ะตุกิเลสตาฤทธิ์ผิดดาตุไม่ติอยู่ละติกล่ะมะก้องเลยสิทธิ์ฤทธิ์ผิดดาตุไม่ติอยู่ละติกล่ะไอ้นี่จ้ะတော့มาเปลยไล่ไปเลยพุ่งเนี่ยกันเฮ้อะยินน้องอ่ะกูเอ็งตะคูวินคูนี่ล่ะกูไม่ติรูปาดွားดาฤทธิ์ตะพุ่งนี้ลูกอะกูกูเอ็งโกตะคูวินคูมันติเดกูโนนี่တော့ดีกองตะคูมันไม่อยู่เลยวุลูกเตียนน่ะปริตตะอะปองตุรอก้องลูกน้าเลยสิเฉยมา
ကိလေသာတွေဖြစ်တာကိုသိသလားအခုတို့စိတ်ဖြစ်တာကိုသိသလားမသိဘူးတဲ့မသိတဲ့အတွက်ကြောင့်မို့တခိုးကမသိလီလီကိုအောင်ခိုးလီလီလေးတဲ့အခုတရားအလုပ်အားထုတ်ပြီးတော့အိခံနေပုဂ္ဂလံပြပါရနဲ့ဓမ္မပြပါရလီအလုံးလုံးနေပုံလေးသိအောင်ကြည့်လိုက်တော့အခုတို့ကိလေသာတွေဖြစ်ခိုးနေတာမတွေ့ဘူးလားတွေ့လားအဲ့ဒါတွေကပုံရိပ်တွေပါတခိုးခိုးတာတွေ့နေတယ်ကိုကနိုးနေတယ်အဲ့ဒီတခိုးမခိုးရဲ့ အကုသိုလ်ကနေပြီးတော့ကုသိုလ်ကိုအာရမဏနဲ့ကျေးဇူးပြုတယ်ဆိုတာအဲ့ဒါပဲမိမိစိတ်ထဲမှာအကုသိုလ်တွေပေါ်မနေဘူးလားပေါ်နေလားစိတ်မှဖြစ်တာလားအာယုံမှဖြစ်နေတာလားအာယုံမှဖြစ်နေတာအကုသိုလ်စိတ်တွေဖြစ်နေတယ်မကောင်းတဲ့စိတ်တွေဖြစ်နေတယ်အာယုံမှပေါ်နေတယ်အရင်တုန်းကအဲ့ဒါလို့ကိုတခိုးဝင်ခိုးမှန်းမသိဘူးအခုတော့ဘာဖြစ်သွားလဲသိတယ်အကုသိုလ်ဖြစ်မှန်းသိတဲ့အခိုင်မှာတခိုးမ
ตะกองผิดไล่บี้ไล่ตะกองผิดไล่บี้ไล่ตะกองผิดไล่บี้ไล่นี่มิมิรู้สึกสิ้นเจ็บผู้อี้จี้เดลูပြောเดเนี่ยมานั้นเลยสิจินาก็สึกสิ้นเจียมาล่ะอายุสิ้นเจียมาล่ะพาสิ้นเจียมั้ยสึกก้องยามาล่ะอายุก้องมาล่ะเอ๊ะดิอายุก้องโหชานิดากูก็อนุตยะกิเลสตะโลโซเดลูมาป่ะ တကယ်ဝိပဿနာအလုပ်အားထုတ်တဲ့ပုဂ္ဂိုလ်ဟာအာယုံစင်ကြရမှာလားစိတ်စင်ကြရမှာပါအာယုံစင်ကြတာလိုက်ရှာလို့မရပါဘူးမိမိတဏ္ဍာမှာလောဘဖြစ်နေရင်မိမြင်သမျှလောဘကြိုက်စရာကြီးပဲမိမိတဏ္ဍာမှာဒေါသဖြစ်နေရင်မိမြင်သမျှမကြိုက်စရာမုန်းစရာကြီးပဲမိမိတဏ္ဍာမှာမေတ္တာရှိနေလို့ရှိရင်မိမြင်သမျှမေတ္တာရှိစရာကြီးပဲနားလည်ပါနဲ့ ดังนี้อายุก้องเนี่ยဆိုတာဒီก้องเนี่ยလို့ထင်တဲ့တော့တာရှိနေလို့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့နားလေစီခြင်းမှာလေအာယုံကောင်းရမှာလားစိတ်ကောင်းရမှာလားအာယုံစင်ခြင်းရမှာလားစိတ်စင်ခြင်းရမှာလားဒါပေမဲ့အာယုံကောင်းကိုလိုက်ရှာနေကြတယ်စိတ်ကောင်းကိုလိုက်ရှာနေကြတယ်အာယုံကောင်းလို့စိတ်ကောင်းတာကိုစင်ခြင်းလာပြီးအောင်းမိနေကြတယ် อายุสิ้นเจโลสิทธิ์สิ้นเจราโกสิ้นเจนละบิอ้อมมิณีจาเดมิมิเยสิทธิ์หาบาเนตูตะเลนโซดอจีอายุก้องมาสิทธิ์ก้องอ่อมณีตัดเดปกโกอายุสิ้นเจมาสิทธิ์สิ้นเจอ่อมณีตัดเดปกโกหาบาเนตูตะเลนโซดอชีมะตันเนตูเมตองเวอากูราชีมะตันเนตูตองเวอากู
we Anguyatalo. Yes, he done it in Lumia, Judan in Nadavu, Tantaleka, Judan in Anguyatalo. Aramana, Alamana, Ayung Surali, don't we the way, Kainziani Mulude. Judan the way, Swedwaziani Mulude. Diana Brita Bondurovano, six Suda Shibade, Ayung Suda Shibade, six Suda Lune, Dubade, Ayung Suda, don't we the Judine, Dubade. Chimadan Amadan Bogo Jado, don't we Akuyadalo, six gongly that money that they Bogo Jado, Ayung Gongi Govalule, Lansoyade. Nanded no da. They are look at the Kama Danido, the vocal teaching money. Say gongly money that they book good, the Dinian linen, say gongly money that they book good, Jado, Bagongly Shayane, Ayung Gongly Shayana. Mimi do good and yesi many who gangly they book good, Jado. Julie goes way below, Doya Valley. And the Lube Mimi Dandaman, Yamashi, Yang Gangly they book good, Ayung Gongu like Shani Jani. Mimi Banama, the Dinwiri at the Madi, Amagongo, Chad of Amagongo, June at Boguga, Don Willy Wood Lankai, Nia de Ayo. Nalezi de Made, we but the Nasuda, Ayung Kuyusa Yamala, Sink Kuyusa Yamala, Sink Kuyusa Yamala. Now by the Tibetan, but the Bibio Tabio Army. O Durogongo, Yanjilin Sama, Sink the least Sink Yerosa, D. Ayung Magong say Magonga Neshide, Ayung Gong, Sig Gonga Neshide, Ayung Gong Gong Magong Gong, Sig Gonga Neshi. Piambio Lame Ayung Magong, Sig Magonga Shide, Ayung Gong, Sig Gonga Shide, Ayung Gong Gong Magong Gong, Sig Gonga Shide, Ayung Gong Gong Magong Gong, Sig Magonga Shi. But do a sozo at Yanji. Ayung Gong Gong Magong Gong, Sing Magong Duga, Kilitari Yanono. Sing Yin Yino Ajilo. Mimido Sigaligo Bianji, Leniso Pinni Lushi, Payat Bago Yipan O, Pay Leniso Mamatoku. Payat Bago Yipan Oga, Ayung Lu the Botanai, Ayung Gong Gong Magong Gong, Leniso Pinni, Agonuba. We want me Magong Chikong Namo. Ayung Gong Gong Magong Gong, Sing Magong Bugu, and Leniso Ned today. Ayung Magong, say Magong, a bogo, Ayung Gong, say Gong that they bogo, that a bog mammy. That hit the Bawa, Ayung Gong and doing, say Gong that Jane, Ayung Magong and doing, say Magong that Jane. Leave you them and never move you in, Ayung Gong Gong Magong Gong, say the big Gong. They are not bring that bound to the Rogano, Eddie Leave you good, Nanny like Sama. Nimi do Atoni that, they are Atoni that. Ayung Gong Gong Magong Gong, Sing Magong Musuin, Atu Zia Belugu, Bama Babi Remedy, Mano Putuzi near Sika, Eluwe. Ayung Gong Gong Magong Gong Bafine, Magong and Sing Pinny Lame. Edigani, the same touching lotion, Ayung Gong Lu, Sing Gongne, Ayung Magong Lu, Sing Magong Musuda, that damn mammy. Mimido Atu Yamaga, Ayung Gong Gong Magong Gong. Sit gong yame, sit gong yame, eda legu atoda. Are you shinshin machinshin? Sit shin yame, are you so so machosho? Sit shin yame, eda legu nale sitina. Have we made me to day a look atode a kajaro? Sit a look look at it, ba loki loki jane. Are you a loki loki jane? Mimi, my daughter, chipa, the yakene, chase ya, laisha, the luma between a mamu. Mimi ma loba phet ba le yak ke ne ma chai sia lai sia ba lo ma ma tweet nai ma hu loba shi ni yin nyet long phwin lai tan ne chai sia le tweet ba de loba phet ni yin na li swin lai tan ne chai sia le tweet ba de loba phet ni lo shi na khong li anan khan lai tan ne sia li a ya da tweet lai tan ne ku li thi lai tan ne chai sia ji le tweet ni ba de ตัวเราก็โนเตียอัธุสีจริงลูกโยนน่ะว่าตะเกดันจ้ะတော့อายุงก็ก้องเลยไม่ก้องเลยไฉ่เต็มไม่ไฉ่เต็มนิดๆเต็มนิดๆเสียดาตะเกดชื่อดาล่ะกูอถิ่นล่ะกูอถิ่นนี้เป้ตะเกดันจ้ะတော့อายุงก็อายุเมลောบะชื่อแต่ปู่กูก็ไฉ่เสียดิกูผ่อนี่จ้ะเลยไส้มาเลยผ่อว่าเลยญัศิมาเลยผ่อจ้ะโหตะนี้ก็ပြောบาเลยญัศิก็ญินနိုင်เนี่ยอายุงก็รูปายุงอสินอายุงตะမျိုးญัศิก็ตีနိုင်นะ Sigan be named Ayunga, the new Tama, the new Tama, the border Ayo, the new look you get money. A cook and nigger did each other six things on Pian Bionic,
ကိုယ်စိတ်စင်ကြယ်လမ်းမစင်ကြယ်လားကြည်ချင်ရင်အာယုံကိုကိုယ်ကပါထင်းနေတယ်လေကောင်းနေကြိုက်စရာလို့ထင်လိုက်ရင်လောဘနဲ့စိတ်ရှုပ်နေညစ်တက်နေပါပြီအာယုံကိုတွေးပြတဲ့အခါမှာမကောင်းတဲ့အာယုံမကြိုက်စရာအာယုံမနစ်သက်စရာအာယုံဆိုရင်ဒေါသနဲ့မိမိစိတ်ညစ်နေပါပြီတကယ်လို့များအာယုံကိုအာယုံလို့သဘောပေါက်လိုက်ရင် စိတ်မရှင်းလားရှင်းလားဒါနဲ့အာယုံကိုအာယုံလို့မတွေးလို့ဘာတွေတွေးနေတာလဲလို့မေးရင်ကိုထင်နေတာလေထင်နေတာပဲကိုထင်နေတာလေထင်နေသမျှစိတ်ကမစင်ကြယ်ပါဘူးစိတ်ကမတန့်ရှင်းပါဘူးဒီကံရဲ့တော့ရံဘိကဝိမက်ကောတတ္တနာဝိတုဒ္ဓိယတတ္တဝရရဲ့စိတ်စင်ကြယ်ဖို့ကိုယ်စိတ်ရဲ့စင်ကြယ်ဖို့ဆိုရင်ကာယကအလုတ်ဝစီကအလုတ်တွေကတွန်းရင်းလာရင်လို့ဘာကိုအဓိကထားလို့ရမှာလဲစိတ်အလုတ်ကိုအဓိကထား
ကိုယ်ကမလုတ်ပြီမဲ့စိတ်ကတော့အလုံးလုံးနေတာပဲအဲ့ဒီစိတ်အလုံးလုံးနေတဲ့အခိုင်မှာကိုယ်စိတ်မှာအညစ်အကြေးမပါဘူးလောဘမပါဘူးဒေါသမပါဘူးမောဟမပါဘူး ဘုဒ္ဓရောကောင်းတို့ကာယေကာယနုပတ္တိဝိဟရတိအာတံပိသမ္ပဇာနောတတိမံဝိနည်းယလောကိအဘိဇံဓမ္မနတံလောကလို့ခေါ်တဲ့ကာယအဲ့ဒီကာယကအာယုံအာယုံကိုကြည့်လိုက်ရင်ကာယဆိုတာတမှုဟောကာယဆိုတာပေါင်းထားတာကာယတွေ့ရပါတွေ့မှာလေပေါင်းထားတာတွေ့ထားမှာအကြောင်းနေညီညွတ်လို့ပေါင်းနေတဲ့အကြောင်းနေမညီညွတ်ရင်ခွဲမှာအကြောင်းနေညီညွတ်လို့ပေါင်းဆောင်နေတဲ့အကြောင်းနေမညီညွတ်ရင်ဆုံး ဒီမဲ့ကိုယ်သွားမှာပဲကိုယ်ကွင်းသွားမှာပဲဦးဇင်းတို့ပြောခဲ့ဘူးပါတယ်မြေပြူလေးတစ်ချောင်းကောက်ပြီးတော့လက်ပုတ်မှာရေးလိုက်နည်းနည်းလေးဖိလိုက်တာလည်းဘာဖြစ်လဲကျိုးသွားတယ်မြေပြူလေးကသာလုထလာတယ်ပေါင်းထလာပဲပေါင်းထတဲ့သဘောကိုတည်တယ်ကျိုးတတ်တဲ့သဘောကိုပါတည်တော့မြေပြူကျိုးတော့စိတ်ဆင်းရဲသေးလားဆင်းရဲစရာမလိုဘူးသူကသူအခမ်းမသိတဲ့အကြောင်းဖိလိုက်ပြီးတော့ကျိုးသွားတာပဲစိတ်ဆင
ဘာလေးတစ်ခုခုဖြစ်သွားတယ်လေစိတ်ဆင်းရဲဥမနာဘာတစ်ခုခုဖြစ်တာနဲ့မြေကျူးကျိုးတာနဲ့ဘယ်ဟာစိတ်ဆင်းရဲဟောအေးဟုတ်တယ်မြေကျူးကြတော့ပေါင်းထားမှန်သိတယ်ဒါကြတော့ခေါင်းခါချင်းနဲ့အကုန်လုံးဘာလုပ်ထားတာလဲပေါင်းထားတာပါအဲ့ဒီသဘောတိဖို့အရေးကြီးပါပဲလောကကြီးတစ်ခုလုံးကိုပေါင်းထားတာမှန်သိရင်ကိုကိုကို စပင်းကျွတ်သွားတာနဲ့စပင်းလေးကျွတ်သွားတာနဲ့စိတ်ဆင်းရဲတယ်ဆိုတာလာအောင်မလားမလာတော့ပေါင်းထားမှန်သိတယ်ဒီလိုတွေတခါတလေစပင်းပြီးနဲ့ဖြီးချလိုက်ရင်လေအထူးလိုက်ပါသွားရင်စိတ်ချမ်းသာချမ်းသာဘူးဘာလို့တော့ကိုပေါင်းထားမှန်မသိလို့ပြီးချမ်းမသိလို့ဒီစပင်းကိုအဟုတ်ထင်နေလို့စပင်းကျွတ်ရင်စိတ်ချမ်းသာလားစိတ်ဆင်းရဲလားအဖြူကျွတ်တယ်အမဲကျွတ်တယ်အမလေးအဖြူကျတော့ပတ်စံပြီးတော့နှုတ်
ကိုယ်ကိုယ်ရောမိသားစုဒီပြည်တွေဘာလုပ်ထားတာလဲရက်ွက်ဒီပြည်ဘာလုပ်ထားတာလဲတလောကလုံးဒီပြည်တွေဘာလုပ်ထားတာလဲဒီယုတ်တမတွေအကုန်လုံးပေါင်းထားတာအမှန်တရားအဲ့လိုပေါင်းထားမှန်သိနေရင်တတိညာဘာဖြစ်နေတာလဲရှိနေတာဝရိယလည်းရှိပါတယ်တတိလည်းရှိပါတယ်ဉာဏ်လည်းရှိပါတယ်တလောကလုံးဘာလုပ်ထားတာလဲတောကမလာတော့ဘူးဟုတ်တယ်မလား ကွဲမှာပြီဘယ်ချင်းကွဲမဲ့တာမသိတာအချိန်သာတတ်မလို့မရတာအကြောင်းဆုံရင်တော့မကွဲသေးဘူးအကြောင်းကုန်ရင်တော့ကွဲမှာပြီအဲ့ဒီသဘောလေးကိုနားလည်နေတဲ့ပုဂ္ဂိုလ်ဟာဘယ်အကြောင်းကြောင့်မှတောကဆိုတာဘယ်အကြောင်းကြောင့်မှတောကမရှိရင်ပရိဒီဝါဆိုတာလေမရှိတော့ဘူးစိတ်စင်ကြယ်နေလို့မတ္တနံဝိတုတ္တိယတတဝါရီစိတ်စင်ကြယ်ရတယ်တရားအားထုတ်မိမိရဲ့စိတ် စင်ကြင်ရတယ်ဒါမြင့်စိတ်စင်ကြင်အောင်ဘလို့အားထုတ်မလဲလို့မေးရင်ဘာလေးမှကောင်းတယ်မထင်ပါနဲ့ကိုစိတ်မှာဘာလေးမှမကောင်းဘူးလေမထင်ပါနဲ့ကိုစိတ်မှာကိုထင်ရင်မလို့ထင်တဲ့ကောင်းတာကိုထင်ရင်မလို့ထင်တဲ့မကောင်းတာကိုပြောတာပါလောကအများကတတ်မှတ်တာမျိုးကောင်းတာမကောင်းတာတော့ရှိတယ်ပေါ့တလူတိသစ္စာအနေနဲ့ကတော့ရှိပါတယ်တရားပွဲဆိုတာမကောင်းဘူးလားကောင်းပါပါ အဲ့ဒါတော့လေသဘောပေါက်အောင်တို့ကြတရားပွဲပြန်တော့ဥစ္စေကိနာကဟောတယ်ဒီတရားပွဲလည်းမကောင်းဘူးတရားပွဲလည်းကောင်းတယ်လုံမနေလဲကွာဆိုရင်ပြီးပါပြီလို့လောကသမှုတိ
พระพุทธเจ้าบุทธะอาศีญัตติอัตตาอวินอริยะติยอปุถุสีเนยอตะนี้ตะญุเทตะมัตถะเดตะมุติติสสังก็ก็นามะก็นาสิดีมิมิรุทินญินะโลก็นามะก็นาเนาะมะทินเนโลပြောတာสิทธิ์สินเจียนกูทินญินโลมะทินมาเนก็เนโลแลมะทินมาเนมะก็มุโลแลมะทินมาเนก็เนทินเนตุผิดจินโลผิดนี่ดาเวมะก็มุทินเนตุผิดจินโลผิดนี่ดาเวหุตะมุล่ะ ดำเนินกูมีตาสุกูจิกูปะวนจิกูจิอารมณ์ใจตะโลญาณสิตะโลจิไล่ซ้ํามาจี้ปะเนี่ยฮะก้องเนี่ยไม่ก้องกูกูทินตะโลผิดนี่ล่ะมะหุบกูโลกะตะมุติติสสาอณีเนี่ยต้องดากะก้องเนี่ยดากะไม่ก้องกูดากะตันโพชิเนี่ยดากะตันโพไม่ชิกูสุดากะตะมุติอณีเนี่ยมั่นเนี่ยตะเกญญ์เนี่ยปรมัตต์เมียนอ่องจิกายะแลบาผิดเลยก้องเนี่ยไม่ก้องเนี่ยไม่ชิกูป้องถ่าล่ะวิรณะแลก้องเนี่ยไม่ก้องเนี่ยไม่ชิกูขันษาล่ะ สิทธิ์เลยเว้ก้องเนี่ยไม่ก้องเนี่ยไม่ชิวบาผิดเลยตีดาธรรมเลยเว้ก้องเนี่ยไม่ก้องเนี่ยไม่ชิวบาเลยตะบ้อเว้เตียนน่ะปริตตะอปองตุรองก้องโนกายะเยเวทนาเยสิทธะเยธรรมเยตะเนมิ้วเอดิอายุ4မျိုးကိုกายะကိုมีมิတို့ကกูทินญินโลทินตัจจะเลยเวทนาကိုกูทินญินโลทินตัจจะเลยสิทธิ์ကိုလည်းกูทินญินโล ထင်တတ်ကြတဲ့ဓမ္မကိုလည်းကိုထင်ရင်လို့ထင်တတ်ကြတယ်ဒီကိစ္စကြတော့ကာယဆိုတာပေါင်းထားတာဝေဒနာဆိုတာခံစားတတ်တာကာယဆိုတာပေါင်းတဲ့သဘောမှအပြင်ဘာမှမရှိဘူးတခုခုရှိနေပါတယ်ဆိုကိုထင်ရင်လို့ထင်နေတာဝေဒနာဆိုတာလည်းခံစားတတ်တဲ့သဘောပဲတခုခုဖြစ်နေတယ်ဆိုရင်ထင်ရင်လို့ထင်နေတာစိတ်ဆိုတာလည်းတိတတ်တဲ့သဘောရှိတယ်ညတ်တတ်တဲ့သဘောရှိတယ်တိတတ်ညတ်တတ်တဲ့သဘောကအပြင်ဘာမှမ
တခြားအားဒီဆိုရင်ကိုထင်ရင်လို့ထင်နေတာတရားနာပရိသတ်အပေါင်းသူတော်ကောင်းတို့တရားအလုပ်အထုတ်တဲ့အခါမှာခန္ဓာကိုယ်ကြီးကိုတွေးရင်ပေါင်းထားတာကိုမြင်ရမှာလားပျောက်သွားတာကိုမြင်ရမှာလားဘာကိုမြင်ရမှာဒါပေမဲ့တရားအထုတ်ရင်ပေါင်းထားတာမြင်တာကိုအမှန်ပြောတာလားတရားအထုတ်ရင်လည်းကိုယ်ကောင်ကြီးပျောက်တာကိုအမှန်ပြောတာလားကိုယ်ကောင်ကြီးပြောက်သွားမှတရားကိုယ်ကောင်ကြီးမရှိတော့မှတရားအဲ့ဒါကိုတရားတရားနဲ့ပြောနေကြတယ်အဲ့ဒီကိုယ်ကောင်ကြီးပြောက်တဲ့အကျိုးဒီပฏิပဌာနတုံးမှာပါလားမပါဘူးလားစိတ်စင်ကြေရမယ်ဒုက္ခပရိဒီဝတွေလွန်မြောက်ရမယ်ဒုက္ခဒေါမနတ္တတွေချုပ်မြင်ရမယ်အရိယာမဉ္ဇဉ်ရရမယ်နိဗ္ဗာန်မြိတ်မောက်ပြုရမယ်ခန္ဓာကိုယ်ကြီးပြောက်သွားတယ်ဆိုတာမပါပါဘူးမပါတဲ့အကျိုးတွေကိုမျှော်ကိုးပြီးအထုတ်ပြီးတော့ပါတဲ့အကျိုးတွေသာမရှိလို့ရှိရင်အကျိုးသာမရရင်အလုပ်မဖြစ်ပါဘူးတဲ့မိမိတို့အထုတ်တဲ့အခါမှာအကျိုးမရှိရင်အလုပ်မဖြစ်ပါဘူးဒီနေ့ပြောပြခဲ့တာစိတ်ကလေးပါဖြစ်ဖို့စင်ကြယ်ဖို့စိတ်ကလေးစင်ကြယ်ဖို့ဆိုတာအာယုံကြောင့်စိတ်စင်ကြယ်အောင်လုပ်တာကသမထအာယုံဘလို့ဖြစ်နေနေစိတ်ကလေးစင်ကြယ်အောင်နေတတ်တာကဝိပဿနာသမထနဲ့ဝိပဿနာကိုနားလည်စေခြင်းပါလေ။ဦးဇင်းတို့သမထနဲ့ဝိပဿနာကိုမကွဲခဲ့လို့ဆက်လက်တိုင်တိုင်ရှာခဲ့ရပါလေ။ကျေးဇူးတော်ရှင်ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးနဲ့တွေ့မှဝိပဿနာဆိုတာဒါသမထဆိုတာဒါလို့သိလို့သာမားအောင်ရောက်တာပါ။တရားနာပရိသတ်အပေါင်းသူတော်ကောင်းတို့အာယုံကောင်းလေးကြောင့်စိတ်ကလေးစင်ကြယ်တာကသမထ။အာယုံကောင်းကောင်းမကောင်းကောင်းစိတ်စင်ကြယ်အောင်နေတတ်တာကဝိပဿနာမိမိတို့တွေအထုတ်တာကအာယုံကောင်းကြောင့်စိတ်စင်ကြယ်အောင်နေနိုင်တာလားအာယုံကောင်းကောင်းမကောင်းကောင်းစိတ်စင်ကြယ်အောင်နေနိုင်တာလားလို့ပြန်ကြည့်ပါသမထနဲ့ဝိပဿနာနဲ့ခွဲပုံခွဲနည်းတွေအများကြီးမှာခဏဒါလေးပြောလိုက်ပါတယ်တကယ်အကျိုးရှိရင်အလုပ်ဖြစ်ပါတယ်တကယ်အလုပ်ရှိရင်လေအကျိုးရှိပါတယ်မဟာတတိပဋ္ဌာနသုတ်အတိုင်းအလုပ်ဖြစ်အောင်လားလို့အကျိုးရှိတယ်ဘာအကျိုးစိတ်စင်ကြယ်စိတ်စင်ကြယ်မှတော့တောကရောက်အောင်မလားစိတ်စင်ကြယ်မှတော့ပရိဒီဝဖြစ်အောင်မလားမဖြစ်တော့ပါဘူးတဲ့ဒါကြည့်ရင်မိမိတို့တရားလမ်းကြောင်းအမှန်အတိုင်းအကျိုးရှိမှအလုပ်ဖြစ်တယ်အလုပ်ဖြစ်မှလည်းအကျိုးရှိတယ်ဘာအကျိုးကလေးပြောခဲ့တယ်လဲဆိုစိတ်စင်ကြယ်စိတ်စင်ကြယ်